ပါခင်ဗျာ Voice of Myanmar ရဲ့လွတ်တော်ကိုယ်တော်လောင်းမိတ်ဆက်ကဏ္ဍနေကြိုဆိုပါရစေကျွန်တော်တို့ဒီတစ်ခါမိတ်ဆက်ပေးရမယ့်သူကတော့ပြည်သူပါတီကိုစားချမ်းရည်သာဆန်မြို့နယ်တိုင်းဒေသကြီးလွတ်တော်အမှတ်2ကနေပြီးတော့ဝင်းဟောက်ရှင်ပြိုင်မဲ့ဦးစိန်လင်းဖြစ်ပါတယ်ဆရာဦးစိန်လင်းမင်္ဂလာပါခင်ဗျာမင်္ဂလာပါဗျာဟုတ်ကဲ့ဆရာဦးစိန်လင်းရဲ့ကိုရေးကျင်းလေးနဲ့လက်ရှိလုပ်ကိုင်လေးမိတ်ဆက်ပေးပါအောင်ခင်ဗျာလက်နဲ့မပါပဲနဲ့စပွဲပေါ်မှာဖြေရှားတာဟလာစေဇာညီနိုင်တာဆွေးနွေးတာဆွေးနွေးပြီးတော့လောက်ယူမှရမယ်ဆိုတဲ့အဖြေကိုတွေ့ပြီးတော့မှကျွန်တော်ဒီပါတီနိုင်ငံရေးကိုစပြီးဟိုဘောတော့စိတ်ဝင်စားခဲ့တာပေါ့စိတ်ဝင်စားပြီးတော့ဒီထောင်ကလွတ်လာတဲ့အချိန်မှာပဲတခါကျွန်တော်တို့အဲ့လိုနိုင်ငံရေးကိုခိုးကြောင်ခိုးဝဲလောက်ရတော့98ဟိုပါပေါ့2008လောက်2009မှာကျွန်တော်လွတ်ခဲ့တာပေါ့အဲ့အချိန်ဒီအခုလောက်လွတ်လွတ်လပ်လပ်မရှိသေးဘူးတော့အချိန်မှလည်းနိုင်ငံရေးကမလွတ်လပ်သေးတော့အဲ့မှာတော့အရဘက်အသင်းအဖွဲ့တွေစပြီးတော့အားကောင်းလာတဲ့အချိန်ဒါပေါ့အရဘက်အသင်းအဖွဲ့တွေကျွန်တော်တို့ဝိုင်းလောက်ခဲ့ကြလောက်ခဲ့ကြတော့ဘာဖြစ်လို့ကျွန်တော်အဲ့ရဘက်အသင်းအဖွဲ့တွေကိုလောက်ရတယ်လဲဆိုတော့မလူစုရှင်တာကွာလူစုပြီးတော့မရမှဒီမဆိုတော့နော်ဒီလူလူရဲ့အားကိုသွားယူနိုင်မှကိုကကိုလိုချင်တဲ့ဟာကိုသွားလို့ရမယ်ဆိုတာကိုမြင်နေတာမြင်နေတဲ့အဲ့လိုရပ်ဖက်အဖွဲ့အစည်းတွေလုံးဝနေဘကူပါတီတွေပေါ်လာဆိုရင်ဒါအခု2015တော့လေဩဟောတောင်းနေတော့အခုအာနာရအစိုးရကိုအားပေးခဲ့တာပဲကျွန်တော်ကိုယ်တိုင်အားပေးခဲ့တာဆိုတော့အားပေးနေကိုလိုချင်တဲ့ပုံစံကိုရောက်မလာဘူးဒါဆိုဟိုဝေဖန်လို့ဖြစ်လိမ့်မယ်ခုအစိုးရသူတက်လာတာချိန်မှာပေးခဲ့တဲ့2008ဖွဲ့စည်းပုံကိုပြင်မမယ်ဆိုပြီးတော့ရွေးကောက်ပွဲဟိုပါပေါ့နော်ဂရီဝဲ3ခုပေါ့ဂရီဝဲ3ခုနဲ့သူပေးခဲ့တယ်ဆိုတော့အဲ့သူ9နှစ်တတဘယ်ချိန်ပြင်မလဲဘယ်ချိန်ပြင်မလဲကျွန်တော်အားပေးဖို့ကြည့်ကြည့်9နှစ်တတ4နှစ်တတရောက်လာတော့ခုကုန်ကန်နီးပြီဆိုတော့မထပြီလို့ဒါကျွန်တော်ကတော့ဟိုတဲ့တယ်ပဲပြောရမှာအားမရလွဲတယ်ဂရီပေးထားပြီးတော့အဲ့ဂရီကိုချက်ချင်းကောင်းတယ်ပြောရမှာမဖော်သေးပဲနဲ့ချိန်ဆွဲလာပြီးတော့မှသူ့ဂရီကိုပြည့်ဖို့အတွက်တန်းကုန်ကန်ကြီးကမှကျွန်တော်တို့ဒါလုပ်နေပါလေလုပ်လို့မရပါဘူးဆိုပြီးတော့အဖြေထုတ်ပြီးတော့မှခုလို့ကျွန်တော်တို့နောက်တစ်ချိန်ရွေးဖို့ဖြစ်လာချိန်မှာအဲ့မှာကျွန်တော်ဒီပြည်သူပါတီဦးကိုကြီးထောင်ထားတဲ့ပြည်သူပါတီကိုခြေစုံပြစ်ပြီးတော့မှဝင်ခဲ့တာပေါ့ဟုတ်ကဲ့ဟိုကိုယ်တလေလောင်းဖြစ်ပြီးတော့မဲဆွယ်စီယုံရေးတွေလည်းလုပ်နေပြီဆိုတော့ဒီနေမီကွင်းစင်းတဲ့အချိန်မှာလူထုခက်ခဲရဘာတွေဖြစ်မလဲအကိုသာတိုင်းဒေသကြီးလွတ်တော်မှာဝင်ထိုင်ခွင့်ရရင်ဘာတွေလုပ်ပေးနိုင်ဆိုတိုင်းဒေသကြီးလွတ်တော်မှာထိုင်ခွင့်ရဘာလို့လဲကျွန်တော်ကတိုင်းဒေသကြီးဖြစ်တဲ့ကျွန်တော်အနောက်ချမ်းပေါ့နော်ဒါအခုဆိုကျွန်တော်လေ့လာတယ်အနောက်ချမ်းကျွန်တော်အနောက်ချမ်းမှာရောက်ကပေါင်း20ကျော်ရှိတယ်ဈေး10ဈေးကျော်ရှိတယ်နောက်ဘာသာရေးအဆောက်အဦဟိုဗုဒ္ဓဘာသာအဆောက်အဦဟိုဘုရားတွေလည်းရှိတယ်ဘုန်းကြီးတွေလည်းရှိတယ်တခြားဘာသာဝင်ဟိုဟာတွေလည်းရှိတယ်ဆိုတော့ကျွန်တော်မျိုးနယ်မှာကဘာသာစုံလူမျိုးစုံနောက်စီးပွားရေးအတိုင်းဝိုင်းတွေအားကောင်းတယ်နောက်ပြန်ကြည့်တဲ့အခါမှာစီဝါရေးသမားများတယ်အလုသမားများတယ်တခါကျတော့ဈေးတွေဟိုဝိုင်းမှာအလုသမားများတယ်သူတို့မှာအခုပြောတယ်ငါတို့တနေ့လုံးမှာတနေ့စားရတာဟောဘသူတက်တဲ့ငါတို့လုံးမှာငါတို့စားမှန်နေအဲ့ဒါမှန်မှာသို့တော့ဘာဖြစ်လို့ဒီစနစ်ကြီးကလွဲနေလို့တနေ့လုံးမှာတနေ့စားရတဲ့အနေထားမိသားစု9ယောက်ရှိမိသားစု9ယောက်တော့အလုလုံးမှာစားလို့ရတဲ့အနေထားဖြစ်နေတယ်ဒါဆိုကျွန်တော်တို့ငယ်ငယ်တော့ဆိုကျွန်တော်အဖေတယောက်တည်းအလုပ်လုပ်ခဲ့တာမိသားစု9ယောက်ထိုင်ထားတာပျော့ပျော့စားခဲ့ရတယ်ဒါပေမဲ့အခုကျွန်တော်လက်ထက်မှာအဲ့ဒါမရှိဟုတ်ကဲ့အဲ့တော့အဲ့ဒီလိုပုံကျွန်တော်ဖော်ခြင်းတယ်ဟုတ်ကဲ့ခင်ဗျအဲ့တော့ကျွန်တော်နောက်ဆုံးအနေနဲ့ဒီဟိုပြည်သူကလည်းမဲပေးဖို့ဆိုရင်ရွေးချယ်စရာတို့မှအများကြီးရှိတယ်အဲ့တော့ကိုယ်ရွေးချယ်ဖို့ဆိုရင်ဒါပြည်သူတွေဘာတွေလုပ်ပေးမလဲဒါကြောင့်မလို့ကျွန်တော်မဲထည့်ပါဆိုတဲ့ပုံစံမျိုးပြောမယ်ဆိုရင်တို့ထုတ်ပြီးတော့ဘာတွေလုပ်ပေးမယ်လို့ပြောမလဲဘာတွေလုပ်ပေးမလို့ဆိုတော့ကျွန်တော်လုပ်ချင်တာကျွန်တော်မျိုးနဲ့ကျွန်တော်ဒေသအတွင်းမှာတရားဥပဒေစိုးမိုးအောင်လုပ်ပေးမယ်နောက်လုံခြုံရေးပေါ့လုံခြုံရေးဆိုတာကအဲ့ပေါ့လုံခြုံရေးရအောင်ကျွန်တော်တို့အပြည့်ဖန်တီးပေးထားမယ်ပြည်သူတွေလုံလုံခြုံခြုံနဲ့ပျော့ပျော့ရွှင်ရွှင်နေနိုင်အောင်ကျွန်တော်ဖန်တီးပေးမယ်လို့ဆိုင်ကူထားပါတယ်မန္တလေးတိုင်းဒေသကြီးလွတ်တော်အတွက်ချမ်းရည်သာဆန်မြို့နယ်မဲဆန္ဒနယ်အပတ်နှစ်ကနေ
ဝင်ရောက်ရှင်ပြိုင်မဲ့ဥစိန်လင်းပြောတဲ့ဂရီကွေတွေကိုကြိုက်တယ်ဆိုရင်တော့ဥစိန်လင်းရဲ့ဘေးမှာအမှန်ချစ်နိုင်ပါတယ်ကျွန်တော်တို့ဘိုက်ဆော့မြန်မာရဲ့လွတ်တော်ကိုယ်စားလောင်းမိတ်ဆက်ကဏ္ဍတွေကိုအင်းကနေဖုန်းတလုံးနဲ့ကြည့်အောင်နဲ့လွတ်တော်ကိုယ်စားလောင်းတွေကဘယ်လိုရည်ချင်းတွေရှိတယ်ဆိုတာသိနိုင်ပါတယ်ဒါကြောင့်မလို့မိမိတို့ကြိုက်နေတတ်တဲ့ကိုယ်စားလေလောင်းတွေကိုမဲပေးရွေးချယ်နိုင်ဖို့ဒီစီဇန်ကိုအထူးတင်ဆက်တာဖြစ်တဲ့အကြောင်းပြောချင်ရင်းနဲ့ကျွန်တော်တို့အစီအစဉ်ကိုညီကုန်းချုပ်ပြရစီခင်ဗျာ